Don't you tell the Kunakuni Wazo Lazan Kami Jong that we had come up Buddha, but it was your hat off. I know that Ninga, that got that work, that you body don't let Lashi don't see that one not told you, and they are given at all. ဒီကတော့ဘုံဆိုတဲ့
ธรรมะตัวนี้ก็ปิดได้ไอ้สุดะวิญญาณธาตุ6ก็แล้วอนิจจทุกขอนัตตาลักษณะไอ้3ดันขึ้นพี่แล้ววิปัสสนาชูขอไล่นะตะกะမြတ်ကြီးအတွေ့လို့ခေါ်ဆိုအပ်တဲ့သက္ကုသံဖတ်တာနာအတွေ့လို့ခေါ်ဆိုအပ်တဲ့သောတာသံဖတ်တာနှခေါင်းအတွေ့လို့ခေါ်ဆိုအပ်တဲ့ကန္နသံဖတ်တာလျှာအတွေ့လို့ခေါ်ဆိုအပ်တဲ့ဇင်ဝသံဖတ်တာကိုယ်အတွေ့လို့ခေါ်ဆိုအပ်တဲ့ကာယသံဖတ်တာစိတ်အတွေ့လို့ခေါ်ဆိုအပ်တဲ့မနောသံဖတ်တာအဲ့ဖတ်တာ၆ပါးကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်ဒီဝိပဿနာရှုဖို့ဟောပြလိုက်ပါတယ်နောက်တစ်ခုဝေဒနာ၆ပါးသက္ကုသံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာသောတာသံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာခန္ဓာသံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာဇီဝသံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာကာယသံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာမနောသံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာဆိုပြီးတော့အဲ့ဒီဝေဒနာ၆မျိုးကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်ဒီမိဝိပဿနာရှုဖို့ဟောပြလိုက်အဲ့ဒီလိုဟောပြီးတဲ့အချိန်ခါကျတော့ရှေ့ကျစိတ်ချပြီးမှာဟောတယ်လေပဒုမီတာအာဘောဓာဣဇောဓာဝါယောဓာအာကာသဓာဝိညာဏဓာခေါ်တဲ့ဓာတ်ချုပ်ပါကမ္မထံဓာတ်ချုပ်ပါကိုလည်းအိစ္ဆဒုက္ခတတ္တလက္ခဏာသုဒ္ဓတိပိဝိပဿနာချုပ်ကိုချက်ပြီးဟောတော်မူပြန်တယ်ဒါရင်လားဆိုတော့မကသေးဘူးရူပခန္ဓာခေါ်တဲ့ယုတ်တရားအစုဘုံဝိနည်းခန္ဓာခေါ်တဲ့ဝေဒနာတရားအစုဘုံသိဉ္ဇခန္ဓာခေါ်တဲ့မသမုတ်သိညာတရားအစုဘုံသင်္ခါရခန္ဓာခေါ်တဲ့ဝေဒနာသိညာမလွဲတဲ့စတ္တိအလုံး90ခေါ်တဲ့စတ္တိသင်္ခါရတရားအစုဘုံအသိစိတ်ခေါ်တဲ့အသိစိတ်အလုံးဖြစ်တဲ့ဝိညာဉ်တရားအစုဘုံဝိညာဉ်နဲ့ခန္ဓာရူပခန္ဓာဝေဒနည်းခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခေါ်တဲ့ခန္ဓာ၅ပါးဤအဖြစ်လဲယုံနာဓမ္မသင်္ခါရတရားတွေကိုအိဋ္ဌဒုက္ခတတ္တလက္ခဏာယသုတ္တံဒီပိဝိပဿနာချုပ်ကိုဆက်ဟောပြတယ်နော်ခန္ဓာငါးပါးချင်းတော့ဘုန်းကြီးတို့သာပေသင်ဟုတဲ့ပုဂ္ဂိုလ်ကစိတ်စိတ်နဲ့ယုတ်လို့ခေါ်ဆိုအပ်တဲ့ပရမတ္ထဒါသဝိပဿနာဉာဏ်ရဲ့အကျုပ်ကအာယောတရားဒီဒီအလုံးကုန်တင်သွားပြီဆိုတာနားလည်ပါတယ်နော်နောက်တစ်ချက်ဆက်ဟောပြတယ်အာဂါသနိသယနာသဝိညာဉ်သယရဏသအဂေတိညာယရဏသနေဝသညာဏယရဏသံခေါ်တဲ့ဤအရုပဝဇ္ဇလက်လေးပါးကိုလက်လေးကဒုက္ခတတ္တလက္ခဏာယသုံးတန်ပြင်းပြီးဝိပဿနာရှုဖို့ဟောပြတယ်။ဟောပြတာဒီတကယ်ကြီးရဲ့ဤချင်းကိုကြည့်လိုက်ရင်ရူပဝဇ္ဇလက်လေးပါးအရုပဝဇ္ဇလက်လေးပါးခေါ်တဲ့သံသမာပ၈ပါးလုံးကိုလည်းယက်တိထပ်ပြီးပြီလို့ခွန်ကြီးတို့သိနိုင်ပါတယ်နော်။အဲဒီတော့ဒီရူပဝဇ္ဇလက်လေးပါးကဘယ်မှာပါနေလဲလို့မြေဘုန်းကခန္ဓာ၅ပါးရှုခဲ့စတဲ့အာရဏ၇ပါးရှုခဲ့စတဲ့ရှုခဲ့တဲ့မှာအလုံးအကျိုးဝင်နေပါတယ်အဲ့ဒီကနေရှင်းရှင်းပြချက်ပြီးတော့ဣဒ္ဓလောကခေါ်တဲ့ဒီလောကမှာမိမိပိုင်ဆိုင်နေတဲ့သက်မဲ့ကာမဝတ္ထုအစုစုယုတ်ပြားနေပါရလောကခေါ်တဲ့တမနလောကမှာယက်တိလက်တ်နတ်ဒီနလောကစတဲ့တမနလောကမှာယက်တိလက်တ်ဖြစ်တဲ့မိမိပိုင်ဆိုင်တော့မဲ့သက်ရှိသက်မဲ့ကာမဝတ္ထုအစုစုယုတ်ပြားအဲ့ဒီယုတ်ပြားဒီကောလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်ခြင်းပြီးတော့ဝိပဿနာရှုဖို့ခေါ်လိုက်တယ်ဒါရင်းလားဆိုတော့မကသေးဘူးဒိဋ္ဌိမြင်အပ်တဲ့တရားမြင်တတ်တဲ့တရားသုတ်တကြားအပ်တဲ့တရားကြားတတ်တဲ့တရားမုတ်တတွေ့အပ်တဲ့တရားတွေ့တတ်တဲ့တရားဝိညာဏတသိအပ်တဲ့တရားသိတတ်တဲ့တရားဆိုပြီးတော့ဒိဋ္ဌိသုတ်တမုတ်တဝိညာဏတခေါ်တဲ့ဒီတရားတွေကိုလည်းအိစ္ဆဒုက္ခတတ္တလက္ခဏာယသုံးတန်ဒီပိဝိပဿနာရှုဖို့ဟောပါတယ်ဒီရှုပ်ွက်ကတော့အလုံးကြားမှုကြတဲ့ဒိဋ္ဌိကမှန်တဲ့ရှုပ်ွက်ဖြစ်တယ်။အဲဒါဒီဒိဋ္ဌိကမှန်တဲ့ရှုပ်ွက်အကျဉ်းချုပ်ပြီးဘုန်းကြီးပြောနေတော့မြင်အပ်တဲ့ယူပါယုံကိုလည်းဒိဋ္ဌိလို့ခေါ်တယ်။ဒီယူပါယုံကိုမြင်တတ်တဲ့သက္ကုဒ္ဒရဝိတိနတ္တယစုနဲ့ဒီယူပါယုံကိုပဲဆက်လက်ပြီးအာယုံယူနေတဲ့မနောဒ္ဒရဝိတိနတ္တယစုဒီကိုလည်းဒိဋ္ဌိလို့ခေါ်တယ်။ယူပါယုံကမြင်အပ်တဲ့အတွက်ဒိဋ္ဌိမြင်တယ်သက္ကုဒ္ဒရဝိတိနဲ့မနောဒရဝိတိနတ္တယတိကယူပါယုံကိုမြင်တတ်တဲ့အတွက်ဒိဋ္ဌလို့ခေါ်ပါတယ်။အဲဒီဒိဋ္ဌတရားနှစ်မျိုးလုံးကိုပဲအနိစ္စဒုက္ခနတ္တလက္ခဏာယသုဒ္ဓံဒီဝိပဿနာရှုပါလို့ဆိုလိုတယ်။အလားတူပဲကြားအပ်တဲ့တရားကသတ္တယုံ၊ကြားတတ်တဲ့တရားဆိုတာကသောတတရဝိတိနတ္တယစုနဲ့ထိုသတ္တယုံကိုဆက်လက်အာယုံယူနေတဲ့မနောဒရဝိတိနတ္တယစုတွေဖြစ်ကြတယ်။မုဒ္ဒံဆိုတာကတော့ခန္ဓာဒရခန္ဓာယောရတယောပုဒ္ဒဘာယောဆိုတဲ့အာယုံသုံးခုနဲ့ခန္ဓာဒရဝိတိ
အနယုံကိုအယုံယုံနေတဲ့ကန္နဒရဝိသိမနောဒရဝိသိရသယုံကိုအယုံယုံနေတဲ့ဇိဝဒရဝိသိမနောဒရဝိသိဘုဒ္ဓဘာယံကိုအယုံယုံနေတဲ့ကာယဒရဝိသိမနောဒရဝိသိနှစ်တရားစုတွေကိုဆွေးနွေးပါတယ်။အဲ့ဒီလိုတွေ့အပ်တဲ့တရားတွေ့တဲ့တရားနှစ်မျိုးကိုလုံးလုံးကိုလည်းအိဋ္ဌဒုက္ခအနတ္တလက္ခဏာယသုတ္တံဒီဝိပဿနာရှုပါဆိုပြီးသင်ပေး။နောက်တစ်ခုဝိညာဏတရားသိရတဲ့တရားနဲ့သိရတဲ့တရားသိရတဲ့တရားဆိုတော့ဓမ္မယုံမဲ့သန္တေမှုတဲ့ပုဂ္ဂိုလ်တွေတော်များများနားလည်နေပါဘုဓမ္မယုံခေါ်လဲလို့ပြီးတော့ဓမ္မရမဏပဏ္ဍပသာဒသုကမရူပစိတ္တသတိတိကနိဗ္ဗာန်ပညာတိဝိသေနသတ္တသင်္ကေတိဆိုပြီးဟိုသိညာကြလေးမှာဘုန်းကြီးတို့ကလေးဘဝတွေကဆရာသမားရှိလူထောက်ပြီးသင်ခဲ့ရတဲ့စာအုပ်လေးကပြောနေနော်ပသာဒယုတ်တွေခေါ်လဲဓမ္မယုံလို့ခေါ်တယ်အာယုယုခဏဘုကတွင်ကြံနေတဲ့ပတ္တလေးယုနဲ့အာယုယုခဏဘုကတွင်ကြံနေတဲ့ယုတ်တဲ့6ပါးကိုလည်းဒုက္ခမယုတ်ခေါ်တယ်။အဲဒီဒုက္ခမယုတ်တွေကိုလည်းဓမ္မယုတ်လို့ခေါ်တယ်။စိတ်တ္တရှင်တိကစိတ်တ္တအလံကိုလည်းဓမ္မယုတ်လို့ပဲခေါ်ပါတယ်။နိဗ္ဗာန်ရဲ့ပညာကတော့ဝိပဿနာဉာဏ်ရဲ့အရှုကအာယုမဟုတ်လို့ဖိဖယ်လိုက်။ဒါတော့အာယု6ပါးနဲ့ဓမ္မယုဤပယုသက္ကယောကနောရတယောဘုဒ္ဓဘာယံဆိုရဲအယုံ၅ပါးနဲ့ဓမ္မယုံပေါင်းလိုက်တော့အယုံ၆ပါးအယုံ၆ပါးလို့ပြောလိုက်ရင်ပရမတ္ထသာသာအလုံးကုန်သွားတယ်ဒါသံသင်မှုတဲ့ပုဂ္ဂိုလ်နားလည်ပါနော်ဒီတော့အဲ့ဒီဒိဋ္ဌသုဒ္ဓမုဒ္ဒဝိညာဏခေါ်တဲ့ဒီတရားအလုံးကုန်တဲ့အနိစ္စဒုက္ခအနတ္တလက္ခဏာယသုဒ္ဓတင်ပြီးတော့ဝိပဿနာရှုပါဆိုပြီးတော့ရှုွက်ကြည့်အမျိုးမျိုးသင်ပေးလိုက်ပါတယ်သင်ပေးလိုက်တော့တောင်းတကားကြီးကဘောရှာတယ်ဝေချာတော့ဉာဏ်နဲ့ကရောင်ရကံနဲ့ဘောကဘောတွေ့တမ်းမှုရှိလို့ကိုယ်တိုင်လို့ယူဆပြီးတော့မေးလိုက်တော့မဟုတ်ပါဘူးတဲ့တပည့်တော်ဟာမြတ်စွာဘုရားကနှစ်ပေါင်းများစွာရှိကနေတဲ့ပုဂ္ဂိုလ်တို့ဖြစ်ပါတယ်နှစ်ပေါင်းဘလို့ကြာလဲလို့မေးရင်တော့ဒီအနာရမေကြောင့်လေအခါကြီးမိသားစုနဲ့ဝိသကကြောင့်အမကြီးမိသားစုနှစ်ဦးကိုချိန်တော်တော်မူလို့တဲ့အတွက်မြတ်စွာဘုရားဝါနေစေရပြီးတဲ့နော်24ပါတိုင်တိုင်ဇက်တိုင်ဇေတွန်ကျောင်းတော်မှာဝါဆိုဝါကတ်တော်မူခဲ့ပါတယ်ဇေတွန်ကျောင်းတော်ကြီးဤထောင်ဇက်ပေါင်းကျင်လောက်ဆိုကြပါစို့မြတ်စွာဘုရားခွန်တော်မြောက်တော်မှာတစ်ကြိမ်ဒီဇေတွန်ကျောင်းတော်မှာဝါဆိုဝါကတ်ခဲ့ပူပါတယ်ဒီတော့ဘုရားရှင်ရဲ့တက်တန်းကြလျောက်မှာအများဆုံးဝါဆိုဝါကတ်တော်မူတဲ့နေရာကိုကြည့်လိုက်ရင်ဒီဇေတွန်ကျောင်းတော်ဖြစ်တယ်အဲဒီဇေတွန်ကျောင်းတော်မှာမြတ်စွာဘုရားသတင်းတော်စံဒီတော်မူခဲ့ဒီတကာကြီးကနေစဉ်တို့အကြောင်းညီညွတ်ခဲ့ရင်ဒီနေ့၃နေ့လောက်ဘုရားထံသွားပြီးဘုမျောကတော့ပြီးတော့တရားနာယူတဲ့တရားကြီးဖြစ်ပါလေသို့တော်သူ့ကိုအကြောင်းပြုပြီးမြတ်စွာဘုရားတရားဟောတာသူကသိမလို့လားဘုအကြောင်းကမြတ်စွာဘုရားသူ့ကိုအကြောင်းပြုပြီးပြန်မတော်မူရာကိုသူမကြည့်ရင်ဘုဒါကြောင့်တရားကိုသူကဒီပုံစံစနစ်အဖြစ်မြတ်စွာဘုရားဟောတာကိုမကြားခဲ့ဘူးသို့တော်ဘုရားရှင်ဘက်ကလည်းပြန်ကြည့်ရင်တရဝါတို့ကျွတ်ထိုက်တဲ့သတ္တဝါတို့ရဲ့အစ္စတဲ့အတ္တကံကိုကြည့်ပြီးခန္ဓာ၅ပါးရှိွက်နဲ့ဇေတဝိမေပုဂ္ဂိုလ်ခန္ဓာ၅ပါးရှိွက်ဟောပေးလိုက်တယ်။အာရဏဇနပါဏီနဲ့ဇေတဝိမေပုဂ္ဂိုလ်အာရဏဇနပါဏီနဲ့ဟောပေးလိုက်တယ်။ဓမ္မောပါဏီနဲ့ဇေတဝိမေပုဂ္ဂိုလ်ဒုဋ္ဌပါဏီနဲ့ဟောပေးလိုက်တယ်။သို့သောသဗ္ဗိနေကိုနားလည်တဲ့ပုဂ္ဂိုလ်မကရင်အာရဏဇနပါဏီခန္ဓာ၅ပါးဆိုတာလေအတူတူပဲဆိုတာနားလည်တယ်။အာရဏဇနပါဏီဆိုတာလေပရမတ္တဒါသလေးခုထဲမှာသိသိသိယုတ်ရပဲဆိုတာနားလည်တယ်။ခန္ဓာငါးပါးဆိုတာလေသိသိသိယုတ်ရတယ်ပဲဆိုတာနားလည်သွားကြပါလေ။ရှုွက်တွေကအာလုံတူတယ်။အဲ့ဒီနည်းစနစ်အပြင်မြတ်စွာဘုရားဟောထားလိုက်တော့ခုလိုရှင်သန္တိဘုရားဟောတယ်လို့ကိုမျိုးသောအချင်းအအပ်တဲ့တပေါင်းနဲ့တရားတစ်ပုဒ်ထဲဟောတာမျိုးကသာသူကမကျမ်းနာခဲ့ရခြင်းဖြစ်ပါတယ်နော်။အဲ့ဒီလိုတရားကြီးဟောပြီးတော့ရှင်သန္တိဘုရားနဲ့ရှင်မောဂလကိုရောင်မြတ်တို့လည်းကြောင်းကိုပြန်ကြွသွားတော့လူပါနေ။ကြောင်းပြန်ကြွသွားပြီးတော့မကြမီအချိန်ကာလအတွင်းမှာပဲရှင်ကျော်ကြောင်းတဲ့ကာဒီလည်းဝန်ဆောင်သွားပြန်ပါတယ်။ဒုတိယနတ်ပြည်ကိုရောက်ကြည့်သွားတယ်။ဒုတိယနတ်ပြည်ရောက်တော့သုခန္ဓာကိုအရဘုတ်ကိုလက်ကြည့်လိုက်ရင်ရွှေရုံရွှေကကြီးလိုဖြစ်ပြီးတော့သုံးကောင်ခန့်ပမာဏရှိမယ်လို့ဒီလိုပြောတယ်။သူရဲ့ဘုံမိတ်မန္တီကိုလက်ကြည့်လိုက်တော့ယူဇနာ34နှစ်ခန့်ပမာဏလောက်ရှိနေတော့ရွှေတော်ရွှေကအတိအကျပြီးနေတဲ့ဘုံဘိမှန်ကြီးတွေဖြစ်တော့အမှန်တန်ကြီးကျယ်တဲ့ဖြစ်တဲ့ချမ်းသာကြီးပါလားဒီလောက်ကြီးကျယ်နေတဲ့ဖြစ်တဲ့ချမ်းသာကြီးတွေကငါဘယ်ဘုံဘယ်ပတ်ကဏ္ဍလားအဖြစ်ရှာဖွေရကြည့်ခဲ့ပါလဲဘယ်လိုကောင်းမှုမှုတွေကိုပြုစုပြုထောင်လို့ရကြည့်ခဲ့ပါလဲဆိုတော့လမ်းပြဆက်ပြကြည့်လိုက်တော့ရှင်တော်ကြောင့်တိုက်တော်ကိုဒီကြခုဝယ်ခဲ့ခြင်းမြာမူရှိတဲ့သံဃာတော်တွေကိုနေ့စဉ်နေ့စပတ်ကိုအမျိုးမျိုးဖြင့်ပြည်စည်းလေးပါးဖြင့်ပြည့်စုံလုံခြုံပူဇော်ခဲ့ခြင်း
ဘုရားရှင်ဓမ္မတရားတော်ကိုမပြနာကြခဲ့ခြင်းသောတပတိမညာဘုံညာတို့တိုက်အောင်သမထဝိပဿနာဘာဝနာတွေကိုအောင်မြင်နေဖြစ်ကြံချက်ကိုဘောမြတ်အထုခဲ့ခြင်းဆိုတဲ့ဒီကောင်းမှုကုသိုလ်တွေကြောင့်ဒီလိုမောမြတ်တဲ့အကျိုးတရားတွေကိုငါရရှိခြင်းဖြစ်တယ်ဒီသီလဆိုတာကအမတန်ကြီးကျယ်နေပြီကြီးကျယ်နေတဲ့ဒီသီလကိုငါအရင်ခံစားပြီးမှဘုရားရှင်ကြီးကိုသွားခဲ့ရင်ငါမိတ်ရောနေလိမ့်မယ်ဒါကြောင့်ဒီသီလကြီးကိုမခံစားခင်ငါဘုရားရှင်ကချက်ချင်းဆင်းသွားပြီတော့မယ်ဆိုပြီးတော့ညာညာအခါသံဃာရအခါလောက်မှာဇေတုံကြောင့်လိုက်တော့အတွင်းတော့ဘောဘိတ်ငါနဲ့တကွဆင်းတဲ့လာပြီးမြတ်စွာဘုရားကိုသူကပူဇော်ပြတော့ပါတယ်နော်အဲ့ဒီသူပူဇော်ကြတော့တဲ့ခန္ဓာလေးကိုဘုန်းကြီးကြီးများဟောဖို့ကြီးရထားပါတယ်နော်သူကဘယ်လိုစပြီးတရားထားလဲဣဒ္ဓဟိတံသစ္စာဝနာဣတိသံဃနိလေဝိတာအောင်ထံဓမ္မရံသေနမိဟိသင်္ဆာနေနမမဣဒ္ဓဟိတံသစ္စာဝနာဣဇိတောကြောင့်တိုက်တော်ကိုဣတိသံဃနိလေဝိတာယဟံသံဃအပေါင်းသည်အမြဲမပြတ်မီဝဲခြင်းကသတင်းဆုံးစံတိတော်မူအပ်ပါ၏ဓမ္မရသမိတရားမိမိဖြစ်တော်မူသောရှင်တော်မြတ်ဗျာသည်လည်းပဲနိဗ္ဗာန်ခံအမြဲမပြတ်တရင်တုံမိဝဲသိကတော်မူအပ်ပါ၏တတမထိုကဲ့သို့သောအကြောင်းတရားအကြောင်းဣဒ္ဓဟိတံဒိဋ္ဌဝနံဤစေတောကြောင့်တိုက်တော်သည်မမဘုရားတိပိတော်အနာရပိန်ကြောင့်တေကာဤတန္တ၌ပိဋိသင်္ဍာနနနှစ်သက်မြတ်လို့ခြင်းပိဋိတရားကိုလွန်စွာဖြစ်ပေါ်စေတတ်ပါ၏နတ်တော်ဗျာသူကဒီလိုတရားထားလိုက်တပည့်ကိုပြန်ကြည့်နှံ့မှာနော်ဇေတံကြောင့်လည်းကျော်ကိုလှမ်းလျော်ပြီးကြည့်လိုက်မယ်ဆိုရင်ဇေတံမင်းတော်ရဲ့ကိုယ်ရင်အတွင်ရှင်မင်းပဲကဆိုပြီးသာကတော့ဒီလိုပြောပါတယ်ကုက္ကလခေဧကနဲ့တွေ့နေတော့ဘုန်းကြီးတို့တော့မတတ်တော့မတတ်တတ်ပါဘူးနော်ဒါတော့ဧကအစဉ်30ပါးဟုတ်ကျင်တက်တော့ပိုကောင်းပုံလိုက်မယ်ထင်ပါတယ်အဲ့ဒီကိုယ်ရင်ကြီးတစ်ခုအတွင်မှာဓမ္မယုံလေးလည်းတော်တော်များများရှိပါတယ်ဒီဟန်တန်တာရီတင်းသုံးတန်ဖို့ရန်အတွက်ကျောင်းကြီးလည်းတော်တော်များများရှိတယ်။မြတ်စွာဘုရားတရင်သုံးဖို့ရန်အကျက်ခန္ဓာကိုယ်ဒီကျောင်းတော်လည်းရှိပါလေ။ရှိလိုက်တော့ဒီယဟန်သံဃာအပေါင်းကဤစေတုံကျောင်းတဲ့ကျောင်းအတွင်းမှာဒီရှိနေတဲ့ကျောင်းတွေမှာတရင်သုံးပြီးတောင်းကြည့်ရသူမျိုးသားတွေကတော့စေတုံကျောင်းတဲ့ကကြီးတော့ထောက်ပံ့နေတဲ့ပစ္စည်းလေးပါတွေကိုအသုံးပြုကတရားဘာဝနာတွေကိုတကယ်လက်တွေ့ကျင့်ကြံကြောက်ကိုပေါင်းများအတော်တော်မူကြသဖြင့်သောတပတိမညံဘုညံသံဃာသမိမညံဘုညံအနာဂမိမညံဘုညံအရတမညံဘုညံဆိုတဲ့အရိယာမညံဘုညံတွေကိုအဖြစ်တည်ရပြီးအရိယာတရောကောအဖြစ်တော်ရပြီးသွားတဲ့ယဟန်သံဃာတော်ဒီကလည်းမြင်မတွေ့နိုင်အောင်များများပါတယ်နော်နောက်တစ်ချက်ဒီစီတော်ကြောင့်တိုက်တော်ကြီးကိုလက်ကြည့်မယ်ဆိုရင်ရှင်ရခင်ယဉ်ကျေးမှုအရာသံပေနဲ့မှန်သက်အရာပြောမယ်ဆိုရင်ပေါ့နော်ဘောဓရာတိုင်တိုင်းလုံးဟာလူကြီးသမုံ90ခန့်ရှိမယ်လို့ခန့်မှန်းကြပါလေ။ဖြစ်ကောင်းဖြစ်မယ်လို့တော့ဒီကိုကိလူကြီးနဲ့မှန်းကြည့်ရင်တော့လက်ခံနိုင်ပါလိမ့်မယ်နော်။ဒီဘောဓရာတိုင်တိုင်းလုံးဟာလူကြီးသမုံ90ရှိတဲ့အ ਨੇ ကအရိယာတော်ကောင်းသည်သမုံ90ခန့်ရှိတယ်လို့အဆိုရှိတယ်။ဒီအရိယာတော်ကောင်းတွေကဘယ်ဘုံဘယ်ပန်းဗလိကအဖြစ်အရိယာအဖြစ်တော့ရောက်ကြည့်သွားကြလေလို့လက်ခံကြည့်လိုက်တော့နန္ဒမောသောအလင်းသို့မရောက်ခင်ခတ်သောသောထပ်ပြီးတော့ယဟန်သံဃာရေအတွက်ဆုံးကုန်ဝိယဝိသလောင်လူဖို့ဆိုပြီးတော့ပြင်ကြခြင်းကြနော်ပြီးတော့ဒီပြင်ရခြင်းကြတဲ့ပုဂ္ဂိုလ်တွေကိုဘယ်လိုပုဂ္ဂိုလ်တွေလဲလို့ပြန်ကြည့်လိုက်တော့သူတို့ကနတ်တို့ဖန်ရေကအတိတ်ကြာအတိတ်ဆိုတော့သူတို့အတိတ်ကပြုစုပြည့်စုံခဲ့တဲ့ကံလေးတွေကရေကအတိတ်ကြာအတိတ်ဖြစ်အောင်ဖန်ပြီးပိတ်ထားတဲ့အတွက်သောဝတိရေကပြည်လည်နေတဲ့သူတို့ကောင်းတွေဖြစ်ကြတယ်ဘာကြောင့်သူတို့ကံတွေကဘယ်ပုံဘယ်ပန်းဗရိလအဖြစ်ကျွန်တော်ကလည်းပြန်ကြည့်လိုက်တော့ခွန်ကြီးတို့ဇတ်တော်တွေမှာယောဂရဇတ်တော်မှာဆိုရင်လည်းယောဂရမင်းသားဥဆောင်ပြီးတော့ခဏမီတော်သောမင်းတွေနေတဲ့ကွာတိုင်းသူမိသားတွေအလုံးတော်ထွက်ကြတယ်ဟရိပါဠိဇတ်တော်ကိုပြန်ကြည့်လိုက်ရင်လည်းဟရိပါဠိသရောသာဥဆောင်ပြီးတော့ခဏမီတော်သောမင်းတွေနေတဲ့ကွာတိုင်းသူမိသားတွေအလုံးတော်ထွက်ကြတယ်အဲ့ဒီတော့တောထွက်တဲ့အခင်ကမှအလောင်းတော်ရဲ့နောက်ဘွားကိုလိုက်ပြီးတော့အတုလိုက်ခေါ်တောထွက်ပြီးအလောင်းတော်ရဲ့အဆုံးမနဲ့တရားဘာဝနာတွေကိုကြည်ကြံကြွကိုဘောမြတ်အထုခဲတဲ့သူတော်ကောင်းတွေဖြစ်ကြတယ်။သူတော်ကောင်းတွေက
ဘုရားရှင်ဝင်ထွက်တော်မူလာတဲ့အချိန်ခါမှာကျွတ်တန်းဝင်ဖို့ရအသက်ဖြစ်အောင်သူတို့ထူထောင်ခဲ့တဲ့ကံဒီကဖန်တီးလိုက်တဲ့အတွက်ကောသရတိုင်းတို့မကရတိုင်းတို့အဆက်ရှိတဲ့ဒီတိုင်းကြီးတွေမှာလူ့ဘဝမှာလူလာအသက်ဖြစ်နေကြတယ်သူတို့ထူထောင်ခဲ့တဲ့ဒီကံဒီကမန္တဝစီဒုက္ခမှာထွက်ရောက်ရာဖြစ်တဲ့နိဗ္ဗာန်ကိုရရှိဖို့ရမျက်မှောက်ပြုနိုင်ဖို့ရအတွက်သောနည်းဒီပြည့်လည်အောင်အသက်အတက်ဖန်တီးထားပေးတယ်အဲ့ဒီလိုဖန်တီးလိုက်တဲ့အတွက်ကြောင့်သူတို့ကဖန်ပြကြတယ်။သာဝတိယတွေကအခဏိဖြစ်ပြီးရန်သံဃာတော်တွေကိုသွားဝေယဝိဇ္ဇာစတဲ့ပစ္စည်းလေးပါပြီးပြည့်စုံလုံးကျွေးဖို့ရန်အတွက်အခဏိဖြစ်နေတယ်။သူတို့ကအတိတ်ကကြုံခဲ့တဲ့ကံကြီးကလည်းသံဃာဝစီဒုက္ခမှာကျွတ်ချင်လွတ်ချင်တဲ့ဆန္ဒတက်ပြီးကြုံခဲ့တဲ့အတွက်ထိုကံကြီးကအကျိုးပေးနေတဲ့ဘုံဘဝမှာတကယ်မှန်ကျွတ်တဲ့ဤတွင်ဖြစ်အောင်တို့ကြိုးစားမယ်ဆိုတဲ့အတိတ်တည်းလေမရှိကြတဲ့သူတို့ကံကဖန်တီးတယ်เนาะအဲဒီလိုမရှိတဲ့အတွက်ကြောင့်သူတို့မလုပ်ကြလဲနည်းနည်းမှအိန္ဒုအိန္ဒာရိယကအကုန်လုံးစုပေါင်းပြီးတော့ယဟန်တံဃာရီသုံးပြည့်ပြည့်စုံလုံးပြည့်မှုရအတွက်သွန်အားရှိတယ်လို့ဆုံးနေချက်ကြတယ်